ဒီတာဆိုတာဘာလဲလို့မင်းဒီဆိုတာဘာမှမထူးပါဘူးရှေ့ဆက်တမေသာ
ကြရလို့ဖြစ်နေဆိုကြအောင်တမေဇမောင်တီချင်းလီတမေဇမောင်တီချင်းလီဒါလင်ဇလက်ခုတ်တီချင်းလီဒါလင်ဇလက်ခုတ်တီချင်းလီဓမ္မဒါလံဓမ္မဒါလံဘာနဲ့ပါလက်ခုတ်မောင်တီချင်းလက်ခုတ်တီချင်းမောင်တီချင်းနဲ့လက်ခုတ်တီချင်းအဲဂျွန်သမမန္တကုရရဲ့အလဲကောင်နဲ့ဆိုတဲ့သင်္ကတာလေးမှသာရိပုတ္တမောဂလနာဆိုရင်ဘယ်သူနဲ့ဘယ်သူတို့သာရိပုတ္တမေမောဂလနာအေးမတူတာဘောပေါင်းထားတော့လည်းကောင်းပါထဲနိမေဒီမှာလဲတမ္မကိုမောင်းတာမယူဘဲနဲ့ဘယ်တိယူထားတာတော့မောင်းတီချင်းတိယူထားတာဒါလလည်းတူတူပဲဟေ့ဘာသာမယူပဲလက်ခုတ်တာမယူပဲဘာလက်ခုတ်တာမယူပဲဘယ်တိယူထားလက်ခုတ်တီချင်းတိယူထားတာဟုတ်လားအဲ့ဒါကိုနန္ဒန္တိကနီးလို့ခေါ်တယ်သူကိုယ်တိုင်ပြောတယ်လေရှင်းစကြတမန်တိတမန်ဟူတိကတမန်တိတမန်ဟူတိကကန္တဒါလံကန္တဒါလံမောင်တိချင်းတိမောင်တိချင်းတိဒါလံတိဒါလံဟူတိကဒါလံတိဒါလံဟူတိကအထဒါလံအထဒါလံဟုတ်ဒီကျင်းဒီဟုတ်ဒီကျင်းဒီအေးဝါလက်ကုတ်တွေကနောက်မှာပေါ်တဲ့သဘောပဲဟုတ်လားရှင်းတော်ဆိုရင်ဒီဂီတတွေမှာလက်ကုတ်နဲ့ပဲစီဝါလိုက်တာပေါ့စီဝါလိုက်တာစီဝါခေါ်တာစီနေဝါစီနေဝါဘာကဂီတရဲ့အစစီနေဝါလေးစီနေဝါလေးအဲ့ဒီကနေပြီးတော့မှပါချွန်တောက်ချွန်တောက်ဆိုရင်မင်းသမီးရတယ်တင်မလွဲလေးနဲ့ပါခြေတော်ကလေးမြမြပြီးကပြဗမာဇာသမင်းအစလေဒီမှာဝါမဟုတ်ရိုးရိုးလက်ခုပ်ပြောတာဒီကျင်တောင်ယူအဲ့ဒါအထူးမှတ်ချက်ပြီးတော့မှတ်ထားပေါ့ရှစ်ဆက်တင်ခေါ်စတင်ခေါ်စအမပါတယ်မလားမပါဘာလို့တန်တူတာအေးသေချာကြည့်ဆိုကြသင်္ခောစာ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 ဘာလို့ဘုန်းကြီးတို့ကဂီတသမားတွေမဟုတ်တော့မသိဘူးသင်္ခောစာခေယူသင်လေးသင်္ခောစာခေယူသင်လေးဘနဝစာထက်စီလေးဘနဝစာထက်စီလေးဒိဋ္ဌိမောစာစီတို့လေးစီတိုလီသင်္ကပနဝဒိဋ္ဌိမံသင်္ကပနဝဒိဋ္ဌိမံခယုသင်ထသီနှင့်စီတိုခယုသင်ထသီနှင့်စီတိုနောက်တစ်ခုပါပြောရအောင်လို့လေသင်္ခါစသိကျင်တယ်ဆိုရင်တော့ဟမ်ကျောင်းရဲ့ရှေ့ဘက်မှာပါရှိမြို့သားကားဆက်ယုံရှိတယ်ရောက်ဘူးလားအဲမြို့သားကားဆက်ယုံအမြဲတမ်းဆက်စင်ကြီးရှိတယ်ဘုန်းကြီးတော့ရောက်ဘူးတဲ့တခါပရိတ်ယုံရောက်တာပေးယုံအဲနဲ့ကားဆက်ယုံသွားကြည့်တယ်ထင်းတယ်လေရတော့ဆရာတော်ဘုရားကြီးတရှိထင်ရှားရှိတော့အစိုးရကပန်းလို့နည်းနည်းပါအဲ့တော့ကားဆက်ရုံနဲ့ကဲရောက်တုံးဆိုတော့အကုန်လျှောက်ကြည့်ဆက်ကုန်ရဲ့တိဆောက်ပုံလေးလေဆိုကြအောင်ပနဝတယောပနဝတယောပနဝအစားရှိကုန်သောပနဝအစားရှိကုန်သောဝေပိနှမျိုးတ
ူးကြတာကသမ္မနဲ့ဒါနเนาะသူတရာရှိရင်တည်းမอยู่ပဲနဲ့တီချင်းကရိယာတည်းအောင်อยู่ထားတာအဲ့ဒါလေးမှတ်ကဲရှိဇာဟေဘာဒွန်ယောဂမေတ္တာနောယောဂဆိုတာဘာပါလဲထွန်းတန်သူလေသမပစ္စည်းဒီလိုပဲမှတ်လိုက်တော့ဘာနဲ့ဘာနဲ့တော့လို့ဟေဖာလောစဖာလောစဘာဇနေသာဘာလာပါစနံဖာလောစထွန်သွားလီဖာလောစထွန်သွားလီဘာဇနေစနေတန်လီဘာဇနေစနေတန်လီတော့ဖာလောစထွန်သွားလီနေတန်ထွန်သွားနေနေတန်ရှေစာယူကေစာယူကေစာကြည့်ရနန်းချင်းလို့ဟိုတနေ့ကပြောတယ်ဘုန်းကြီးမြို့သွားတဲ့အချိန်မှာနွားလိုလို့ယုံရတာတော်တော်ဆိုးတဲ့ကောင်တွေသူတို့ကနောက်ကစီးတာဗျအဲ့နွားလိုလို့ယုံရတာအเจ้าမှာရှင်းနေတဲ့ရေထန်းတဘိုးတွေကိုရှင်းကအတိုင်းအဲ့ဒါတွေကိုရှင်းတဲ့ကျိုးတွေနဲ့တုတ်ထိုင်စရာသဖွယ်လုပ်ပြီးတော့သူတို့ကထိုင်လိုက်အောင်မှငကန်းကန်သေးတာကျန်တဲ့ငယ်ပေါ်စားတွေကိုရုံးမှတာဗျအဲ့ဒါနောက်ဆုံးကျောင်းသားတွေဟင်ရုံးခိုင်းလို့အားရတဲ့အချိန်မှာဘုန်းကြီးမွေးထားတဲ့ခွေးကြီးနှကောင်ကိုနွားလိုကောက်ပြီးချကြတာတကယ်ကောင်းနေပေါ့အဲ့တော့ဆိုးတဲ့ကောင်တွေပဲကျောင်းသားကြီးတွေကျောင်းသားကြီးတွေထွန်တော့ထွန်တော့ဝကျွေးလေးတွေဘာကွာလဲဘလောက်နိုင်ကျင်ကြတယ်မသိရှေ့စဟဲ့နိနေရတာဟာတိနောစဟာတိနောစဟာတာစဟာတိအန္တထင်မင်မလားမောဝိကျော်တွင်မှာပါဟောဘုဟုနိဗ္ဗာန်မှာနိရောရှေ့စဟောရတနာစဟာတိကာစရတနာပတိကာလည်းတူပဲမလားဟဲ့သဒ္ဓါစဘာတို့လီသဒ္ဓါတို့လီပဋိက္ခာစသေတိသောတိသဒ္ဓါပဋိက္ခာသဒ္ဓါတိသေတိအဲတမ်းပြတခုမှာတမ္မရောကအရေးကြီးတယ်ဟဲ့ခုအဘဂန်နိစ္စတတမ္မရောလည်းပြိုကွက်သွားရောတပုံတွေကပိုင်သွားတာမှတ်ထားဗျာတမ်းပြီတခုမှတမ္မရတာမျိုးွက်ကြီးကိုရတို့ပါတော့ဖင်တာကုန်ပေးကြတဲ့နဘာသားတွေကဝင်လာမှာအရေးကြီးတယ်ဗျာခုအာဖဂန်နစ္စတန်သက်တည်ပြသွားပြီဒီမှာလဲသေနင်ကဋ္ဌဒွန်းဆိုပြီးတော့ဟောပုံစံလေးပါနေတာဗာတတ်နဲ့ဗာတတ်ယထာတတ်နဲ့ရှိနေတာယထာတတ်နဲ့ရှိနေတာရှိကဗာတနဲ့ဗာတံစေတနဲ့ဒီတာမပြောသိတယ်မလားစစ်တက်၄မျိုးကိုပြနေတဲ့ပုံစံလေးလို့သိလားအေးသိတယ်စင်တမြင့်တယထာတရှင်လင်းတဆလနီဗျမရမင်းကြီးတပ်ပေါင်းဘလောက်ပိုင်ဟမ်အကောဗနီ၁၈တက်အကောဗနီဘလောက်အခေါဝဏီတက်ကိုဘလောက်ပါလဲဟမ်ဆင်းရည်အတွက်ဘလောက်မြင်းရည်အတွက်ဘလောက်ယထာရည်အတွက်ခြေလင်းရည်အတွက်ဘလောက်တော့ဟဲ့အခေါဝဏီဟမ်ဒီဟုနော်အဘိဓမ္မာနဲ့ပါတယ်မလားဟိုကတော့လေဟမ်တို့အသိလို့လို့စာကြက်နေကြတာအဘိဓမ္မာနဲ့ဝါလုံး60ကိုစီထားတစည်းကိုဘယ်နှလုံးပါ60အဲ့ဒီလိုအစီပေါင်း60ခဏကအခေါပဏိတက်ကြီးကဖြတ်သွားမယ်
မြေကြီးကဲ့သို့မှုံမှုံညံ့ညံ့အကုန်ကြီးအဲ့လောက်များတဲ့တတ်တတ်ကိုပါလားအခောပဏိတတ်သုလနိပြမရမင်းဘလောက်ပိုင်လား78တတ်မောဒရာနဲ့တွေ့တော့အမေမောဒရာတယောက်ထက်နဲ့အခောပဏိ78တတ်ချတာနော်အခောပဏိ78တတ်ကိုမောဒရာတယောက်ထက်နဲ့တိုက်ထားသဘောကျတာဘုညာတော်ပညာဉာဏ်စွမ်းမင်းကောဆရာတော်ကြီးကတော့မဟောဒရာကဖယားလောက်ကိုသိတာအဲ့လောက်ကိုချီးကျူးတာဖယားဖြစ်ဖို့ရဘဝနီးလာတော့သူ့ရဲ့အသည့်တွေကဖယားလောက်ကိုသိတာဘာလို့ပညာပါရမီရင့်တာစာလဲကြိုးစားကုသိုလ်ရေးရာဝေယဝစ္စလုပ်ငန်းလေးတွေကဲစာကြက်တဲ့တန်ဃာတွေချမ်းချမ်းသာသာကြက်နိုင်ပါစေဆိုမခုမကတ်လို့အဲ့ဒါပညာဉာဏ်ကြီးတယ်ဘုန်းကြီးရဲ့မဟောဒရာဇတ်ကိုနားထောင်ရင်ရှီခိုးဥချခြင်းသိကိုပအခောပဏိ78တက်ကိုနိုင်အောင်သာတိုက်တာဗျတရားမှမတတ်ဘူးမဟောဒရာပညာပါရမီရဲ့အထုတ်ထိတ်ခံထုတ်ထိတ်ဘဝအဲအဲ့ဒီမှာလဲအစင်တမြင့်တဲ့ယထာတ္တခြေလျင်တက်လေးတက်မောဒရာဇတ်ကိုဘရတော်နွေရည်အားတဲ့ချိန်နေမှာဖတ်ကြကဲရှင်းစားဟဲ့အတိစအတိယသံပင်သာပရိသမ္မာအတိစပါဠိတရားလေးသံပင်သာသမ္မာတရားနဲ့ကောတန်လျက်နဲ့ကောမြားကတိုင်းပေါ်ဟာဒီခေတ်လို့ဆိုဟုတ်လားဟုတ်ဇန်နာပြတဲ့ကလေးတွေပေပါကြီးတွေကနှစ်ချမ်းပိုင်းပြီးတော့ကင်ရတာတိုင်းအေးအဲ့ဒါတိုင်းသောနာနန္ဒဇအကိုကသောနာညီကနန္ဒတရားတစ်ပါးတော့မင်းတွေကိုတကောနဲ့စီယုံပြီးတော့ခေါင်းဆောင်တယောက်ထဲတင်တိုင်းပြည်တစ်ခုကိုဝင်လာပြီးတော့သူတပည့်ဖြစ်ခံယူတဲ့အခါမှာမင်းဧကရေမင်းမဖြစ်ရှင်မူလားဟောလေစပူထိတ်မှာတပါးတော့မင်းမဖြစ်ရှင်မူလားဖြစ်ရှင်တယ်ဖြစ်ရှင်ငါစကားနားထောင်လိုက်ခဲ့ပါဆိုရင်တက်ကြီးခေါ်သွားပြီတဏ္ဍာကတခုကိုသွားသိမ့်တာရှေးတော်ကထုံးစံအတိုင်းပဲပေါ့မသိငင်ကိုဘာလုပ်တာဟမ်ဌိနာစည်းစိမ်အမလားစစ်ထိုးမလားစကားနှခုမလားအေးဟိုဘက်ကလည်းကိုတန်းပြီကိုအုပ်ချုပ်တဲ့ဘယင်နေဆိုတော့ဘယ်ညံ့ခံလိုက်မလဲတိုင်းပဲပါတယ်တို့တန်းပြီစည်းစိမ်တော့မပေးနိုင်ဘူးလေတိုက်ကြသောနာနန္ဒကအဲနန္ဒနန္ဒရင်ငယ်လို့သူနန္ဒကအဘိညာဉ်ရအဘိညာဉ်ရတဲ့အခါကျတော့သူ့ရဲ့သင်္ကန်းကြီးကိုဒီမြားကာကြီးလှုပ်တာခိုးပါစစ်တဲ့ဒီပါစစ်တဲ့ခြားရတယ်အလဲကောင်ကမှန်လို့မြားကာကြီးလှုပ်တာဘယ်သူမှမသိတတ်ကြတယ်နောက်ဆုံးနှစ်ဖက်လုံးကတိုက်เสียလက်နဲ့တည်းအကုန်ကုန်သွားတာအဲ့ချိန်ကျမှမြားကြီးကိုဖယ်လိုက်တော့ခိုးဘကစစ်တပ်ကလက်နဲ့ချအဲ့ဒါနဲ့နိုင်ငံတစ်ခုကိုသိမ်းအဲ့ဒီလိုနဲ့ပါတော့သိမ်းသွားတရားတစ်ပါးတော့မင်းနေအကုန်ပိုင်တော့နန္ဒန္ဒဇမြားကရဲ့တတိကြလားဘာလို့လဲမြားကကြီးကကနာတိပါဒကမလို့ဘူးဆိုရင်ပါတည်တင်ကသည်မြားလဲကာဤပါတော့ကြီးလဲကာဤဘာလို့ယရဏသုံးပါးကြီးညိုတဲ့နိုင်ငံမှာဟောဒီတင်ကကိုဘယ်တနတ်မှမပြည့်အေးကိုလိုကန်လာနေပါတော့ရှုံရင်တော့ပြည့်မှာဗျာ
အဲ့ဒါတော့တချမ်းမထားကိုတရားကိုအာထုတ်တာအမလေးဘယ်သူမှလာမပြစ်ဘူးပြစ်မလားပြစ်ဘူးဟေကိုလုကန်လာဆိုရင်တော့ပြစ်မှာဗျာအေးကိုတရားအာထုတ်လို့လာမှန်လဲငါဝကျွေးပဲပြီးပြီကထသမ္မာသမ္မာယတ္တိဘာတဲ့တော့ဟာသမ္မန္တိသမ္မန္တိသမန္တိသမဟူသီကသမန္တိသမဟူသီကတရဝါရဏဖလကံတရဝါရဏဖလကံမြားကိုကာတော့တေပြာရီမြားကိုကာတော့တေပြာရီအဲခေါနကနန္ဒကတော့သူ့ရဲ့တေနဲ့ထိုင်ခင်းပေါ့အဲ့ဒီထိုင်ခင်းကိုဘာလုပ်တာမြားကလုပ်တာအဲ့ဒီဇတ်တော်လည်းတော်တော်ကိုအံ့ဩစရာကောင်းတရားမှမသေးပဲနဲ့ကဲတရားတော်သောမင်းနေရဲ့ဘယင်ဖြစ်ဟမ်ဘုံကံကြည့်ကြတာကဲရှေ့ဆက်ဟဲ့ဓနုစဓနုစသာဘောသာဓနုကလာပံဓနုစပါလိသေတိကလာဘောသာជីရာလိជីရာတောက်တောက်တောင်းလို့ခေါ်တာတရားတောက်တောင်းတောက်အဘာရောနောက်ကလွယ်တယ်ဘူးလေးပေါ့ဟုတ်လားကဲကိုတော်တော်ကသိတယ်လေးกว่าထဲ့တယ်အိတ်ပေါ့ဟာကိုနဲ့နီးစက်ရပြောမယ်ဆိုရင်တော့တနုကလာပံရှေ့ဆက်ကလာဘောတိကလာဘောတိသူရိယကလာဘောတိကလာကလာပဟူသည်ကကလာဘောတိကလာပဟူသည်ကဒူနီရံဒူနီရံတောက်တီတောက်တီတောက်ရဲ့အဓိပ္ပာယ်သိကြရင်ဘာတော့ဟဲ့မြမာဗိဒံကိုကြည့်ကလာပနဲ့ဒူနီရတရာတို့ကတောက်ဟုခေါ်တော့မြာဘုံဤပရိယေဒီဆိုမြာဘုံဆိုတော့ပြီးသွားပြီမြာထက်တဲ့ဘုံကိုမြာဘုံရေထက်တဲ့ဘုံကိုရေဘုံစီထက်တဲ့ဘုံကိုစီဘုံရှင်းနေတာကဲရှင်းစေဟဲ့ကိုရောတာတူတူသာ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 ဘဂတံအဲရှင်ကျောင်းထက်ပါနေတာအေယောအေယောကိုရာဂိတိယဘုံသောစကိုရောသာဂိတိသောစကိုရာဂိတိယကိတပတင်ကကိတောစကိတောသာပတင်ကောသာကိယပတင်ကကောင်လေးတရားသိမသိကျင်တော့ကီတောစပေါက်ဖက်လီကီတောစပေါက်ဖက်လီပတင်ကဘာလိန်လုံးဟာပုံးလိန်ပဲဖြစ်ပါလိမ့်မယ်နော်အေးရန်ချပါပဲပတင်ကောစပတင်ကောစနန်းကောင်လီနန်းကောင်လီကီတပတင်ကံကီတပတင်ကံဘာနဲ့ပါသောပေါက်ဖက်နဲ့နော်ပေါက်ဖက်နဲ့နန်းကောင်ပေါက်ဖက်မှန်ကြည့်မယ်ဆိုရင်တော့ပါတာဖက်ကိုကတ်နေတဲ့အကောင်ပေါ့ကိတတရိတပံသောကိတောဇကိတောဇတရိတောဇကိတတရိတပံကိတတရိတပံတရိတပကဘာပေါ့နော်ဒန္တာနဂတာဝါဒတပသရီတပအေးအဲ့ထက်ပါနေတာရောသရီတပဘာကောင်းတော့ကင်းကင်းကဲရှင်များလားဟမ်ကင်းကဲရှင်းစားဟဲ့တတ်ထတတ်ထကိုလာဘုသူမောဟိတိကာအေးတတ်ထအသောဘာတတဝါတို့တွင်တတဝါအသောဘာတတဝါတို့တွင်အဲနေတရားကတော့ပုတ်တယ်ပုတ်ပုတ်ဘာလဲရမ်းချတာကုံထာကုံထာတို့ဟူသည်ကုံထာကုံထာတို့ဟူသည်ဒုက္ခမကိပိန်ဠိကာဒုက္ခမကိပိန်ဠိကာသိမ်မွေ့သေးငယ်တော့ပိုးရွာတို့ဒီသိမ်မွေ့သေးငယ်တော့ပိုးရွာတို့ဒီဂိတာဂိတာဟူသည်ကဂိတာဂိတာဟူသည်ကကပါလပိဋိကပါဏာကပါလပိဋိကပါဏာ
โอจังกวนเนตุตอจอกก้องสีตอโบกองโดดิโอจังกวนเนตุตอจอกก้องสีตอโบกองโดดิเอ้ดาขอกองโลกองบ่ดาขอกองตื้อบ่ล่ะบ่มาแมงเงไลฟ์ผ่านหรอล่ะดอดๆซ้อแต่กองเนี่ยอะ6ดอกเล้ดิดาเล้ดิโชว์พี่รอเปลี่ยนลุไอ้อากุตุกันนี่จูเป็นน่ะดีเจ้าหน้าดิฮะซ้อแต่กองคุยมาได้แกชื่อสัจจังวิวิฑวิโรธะติวิวิฑวิโรธะติไอ้สานะกุโรสาကဘာယံပတ်တွေလာမှာမလားမြင်မှုတယ်မလားမွေရောမွေပါရောမွေပါမြင်မှုတယ်မလားအေးဘာလို့တော့လိုင်းနေတုံးလာတော့မြင်မှုမှာမွေပါဆိုဘယ်လိုကောင်မှမသိမမြင်ဘူးသူများပြောလို့တော့ရှင့်လိုကောင်လို့တော့မှတ်ထားဘူးလေရှင့်လိုကောင်နဲ့အေးမွေပါတိမွေပါဟူဒီကပါတော့ဟမ်เออมวยบาดิရှင်းလို့កောင်းดีပဲရှင်းမှာအင်္ဂလိပ်ဟာတော့ပါဠိစာပဲလို့မသိတာရှင်းဘာတော့ဟုတ်ကတော့ရှင်းဟဲ့အသိလုံးနေတော့ကတော့ရှင်းကိုဗိဒံဘယ်လို့ဆိုရတော့ရောက်သေးဘူးလားအေးဒါတော့ရှင်းစာဟဲ့အဟိစအဟိစနကုလောစာဗိနကုလံရှင်းစာဟဲ့ပြီလာရောစာဗိလာရောသာမူဒီကောသာဗိလာရောမူဒီကံဗိလာရာမူဒီကံနောက်ကပြနေတယ်အန္တတပါတယ်လားရတတံအန္တတရတတံငါဘာကိုပြောတာတော့ဟာဟမ်မူဒီကကဘာလဲနော်အေးနေဖတ်အောင်မယ်မူတိကပုဂ္ဂိုလ်အဋ္ဌိလိန်အာဂါရန္တဟုအယူရှိဟံတူသောကြောင့်အန္တတရတတ္တံဟုဆိုဟံတူသည်တရရတနပုံတကေဖြင့်အာဂိုရတပြုပါဟုလိုသို့တော်မူတိကတွာခုအုံတူရောမူတိကကြွတ်အာခုကြွတ်အုံတူရာကြွတ်အဲ့ဒီမှာအဘိဓမ္မ၌ပုံးလင်ဖြစ်ရှိသောကြောင့်အန္တတရတတံကိုဆင်ခြင်ထား၏အဲဒါလေးဒါလေးမှတ်ထားရူပသရီကဘာထင်အဋ္ဌိလေထင်လို့ရတပြုတဲ့အဘိဓမ္မာဘာပဲရှိဘုံပဲရှိအဲဒါကြောင့်အန္တတရတတံသည်အဘောပဂတိခန္ဓာဝိလာရကိုဝိလာရဘုဒ္ဓကဟုဘုဒ္ဓကရပြီမလားဟဲ့လောကာကောဇာကာကောဇာဒီတော့ဇီးကွက်မဟုတ်ဘူးဗျဇီးကွက်ကကြီးကမ်းမနိုင်ဘူးဇီးကွက်လိုအကောင်ကိုဒီတော့ခေါ်တာခင်ဗုတ်ကဒီတော့ခင်ဗုတ်ခင်ဗုတ်ခါရှာငှက်ပြန်ခင်ဗုတ်ပြန်နဲ့ဗုတ်ပြန်ရှုပြန်လောကရန်တရားပါတယ်တော့ခင်ဗုတ်အေးခင်ဗုတ်ကဘယ်လိုပြန်နိုင်မသိခင်ဗုတ်အဲ့ဒါတော့မြင်ဘူးတယ်ယောမှာညောင်ပင်ကြီးတပင်ရှိညောင်ပင်ကြီးကအင်မတန်ထူးကြတာအခုကြတော့မထူးကြတော့ဘူးပြောတယ်ကဆုံလာပြည့်နေ့မတန်ငယ်12 13 14 15လာပြည့်ကျော်တရက်နှစ်ရက်အဲ့ဒီဝန်းကျင်ဆိုရင်တပင်လုံးကကတော့လိတ်ဝန်းကြီးတော့ငငယ်ကအင်မတန်ထူးတာညောင်ပင်ကြီးကခုကတော့မလိုက်တော့တယ်ယူဟာဖုန်းဆက်မေးကြည့်တော့ဟမ်လူတွေကွာကုန်တာတဲ့ကတော့လေအဲ့ဒီညောင်ပင်ကြီးမှာကတော့ကကြီးကန်းနဲ့မတည့်တဲ့ကောင်တွေနေတာကျောင်းသားတွေကဘာရဲ့လို့မဟုတ်ဘူးအခေါင်းတွင်သွားနှိုက်တယ်စိတ်တယ်အဲ့ကောင်ကြီးတွေက
နေဆိုရင်ဘယ်သူကနိုင်ကြီးကန်ညဆိုရင်အေးခင်ဗုတ်ကနိုင်တာဗျအဲ့ဒါပေါ့မတွက်နဲ့အဲ့ကောင်တွေကအဲ့ဒါကြောင့်ညမှာထွက်ပြီးတော့ကြီးကောင်ရှိတဲ့နေရာတွေကတော့တုတ်တာဗျမှတ်ထားနေဆိုရင်ဘယ်ကောင်နိုင်ကြီးကန်နိုင်ညဆိုရင်เออกระโดดเมเรเฟเรเนี่ยดูมาป่ะเข็มบอดได้เลยป่ะเนาะจีกันได้เลยตัวซูได้ลูกดิแกถ้าชื่อซะเฮ้ตะโซซาดูโซซาตะซามันดูกันยาบีมล่ะเฮ้ตอชื่อซะกลูโซซาကလူရာကိုထောက်ဟုတ်ရဲ့လားဟဲ့မွေနဂါဘောဟာကလုံးဇတ်တော်ဤဆယ်ဝဲထဲမှာပါပါတယ်ဘယ်ဖဲဇက်ဟမ်ဝိဒုရဇက်ဟုတ်တယ်မလားဝိဒုရဇက်လားဟမ်ဘူရိထတပါဟာဘူရိထတဇက်အဘူရိတ္တနဂါနဂါမေဝိဓုရဝိဓုရဇဗာဟာကလုံးနဲ့နဂါတဲ့တာဝိဓုရဇမလားဟုတ်တယ်ဝိဓုရဇလူပြည်မှာကုသိုလ်ကောင်းမှုပြုလို့ရဌာနဖြစ်တယ်ဆိုပြီးတော့နဂါကလည်းဘာလို့လဲလူပြည်တက်ပြီဥပုသ္စကလုံးကလည်းလူပြည်တက်လာပြီဥပုသ္စအဘောကတရားမရလဲသူ့နတ်သမီးများစွာနဲ့နေရတော့ညင်းငွေကုသိုလ်ကောင်းမှုပြုလုပ်ခွင့်မရှိဘူးဆိုရင်လူပြည်လိုက်ပါတော့ဥပုသ္စအဲ့ဒီထဲမှာမှာပါတော့ဝိဓုရကလည်းလူပြည်ကဥပုသ္စဝိဓုရမဟုတ်နဲ့ထပြင်တရားအဲ့ဒီမှာသွားတွေ့တာလေဘသူဥပုပ်ကမြတ်တယ်လေဝိဓုရထောက်တယ်ဘသူဥပုပ်ကမြတ်တယ်လေတရားမရလည်းပြောတာပေါ့ဟိုမှာပြောစရာတွေပါစရာတွေပေါ့မှာပေါ့လက်သမီးတစ်ဖက်ဘလောက်ဒါတွေကိုစွန့်ဖို့ဆိုတာလွယ်လို့လားကျွန်တော်ဒါတွေစွန့်ပြီးလူပြည်လာဥပုပ်ဆောင်နေဆိုတော့ကျွန်တော်ဥပုပ်ကမြတ်တယ်ပေါ့လေအဲ့ဒီမှာဂလုံးကပြောတာဟိုမမြင်ရလာတဲ့ငကားဆိုတဲ့ကောင်အဲ့ကောင်ကျွန်တော်စားလိုက်မယ်ဆိုရင်အဲ့ကောင်ပါတော့ဟမ်ချက်ချင်းတောင်မှပါတော့အယိုးတောင်ရှာတွေ့မှာမဟုတ်ဘူးတဲ့အဲ့ဒါကိုရန်သူလိုမထင်မဲနဲ့သီးခံပြီးစောင့်တာဆိုတော့ကျွန်တော်ဥပုပ်ကပုံမြတ်တယ်တဲ့ကြားလားငကားကလည်းအဲ့ဒီတိုင်းပြောတာပါရန်သူကြီးကိုမြင်လျက်နဲ့ဒေါသမဖြစ်အောင်ထိန်းတာအဲ့ဒါကြောင့်ကျွန်တော်ရဲ့ဥပုပ်ကပို့ပြီးမြတ်တယ်။နောက်တစ်ယောက်ကဝိဓုရမဟုတ်သေးဘူးဘင်ကြီးတင်တယ်။ဝိဓုရကနောင်ကျမှအဆုံးဖြတ်ပေးတယ်။ကဲမှားသွားလိမ့်မယ်မမှန်မိ။ကောင်းတယ်ကောင်းတယ်။အဲ့မှာဘယ်သူနဲ့ဘယ်သူနဲ့တွေ့တာတော့။ငါးကားနဲ့ကလုံးတွေ့တာ။ဘုရားတော်ဘုန်းကြီးတို့လည်းဆရာတပည့်ပြီးတော့စတဲ့မှာချင်းချင်းလာဖြစ်ကြတာဒါဘဝတပွေတွေကအညိုတေးတွေရှိခြင်းရှိမှာမရှိခြင်းမရှိဘူးခဏကဇတ်တော်ကိုနှလုံးသွင်းထားအင်မတန်ကောင်းကဲရှိစကြအောင်ဟဲ့ဝိသဘာကထေဝိသဘာကထေနဲ့ပြောခဲ့ပြီးသားနော်ဟုတ်ချစ်စက်တရားဘောသာဝိရဒနာသာတရားဝိရဒနာချစ်စက်နာမေသာရူပေသာနာမရူပံဟိရိသာဟိရိသာဝဒမေသာဟိရောဒပံတတိတတိသာLove, love, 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 love
ုတ်လားရှေ့ကြော်ကြည့်လိုက်မယ်ဟဲ့သူမာထားချက်ကလေးလောအမောနေခိတံဇာလဘေဟိတိအိထအမောနေခိတံဇာလဘေဟိတိတော်လည်းပြောခဲ့တယ်နော်စိတ်တုပ္ပါဒပုံစံကိုလေစိတ်တင်စားဥပ္ပါဒောစာသမဟာရဓမ္မာပါဠိလည်းရှိပုံလည်းအဋ္ဌိလည်းလည်းရှိပုံလည်းအတွက်စိတ်တုပ္ပါဒပြောခဲ့တယ်အဋ္ဌိလည်းအတွက်ပဋိသန္ဓိပုတိယံဟောရလားတရားတော်သုံးစင်ကိုပြောလိုက်တယ်ဘုသူတော်ဓမ္မောကိုဘယ်လိုပြောတာအံဝိပမဟာကရာတိဒီလိုမလားဟဲ့ဝိကျော်ပြုတော့အာဇာမောဇာဓမ္မောဒွန်မလားဟဲ့တကယ်တမ်းဆိုရင်ပါလိန်ချနှပုံးလိန်နဲ့ချနှပုံးလိန်နဲ့ချရင်ဘယ်လိုလဲအာဇာမောဇာအမန်သို့မဟုတ်ဘူးဝနဲ့ချရင်အာဇာမောဇာအမန်ကတ္တစီနှပုံးတကလိန်ကတ္တနာဟောတိတိဒဋ္ဌပံအကျိုးပုံးလိန်လည်းရှိတယ်တဲ့မှတ်တော့ဟဲ့တေနာပါတယ်လားလေးပုံစံပေါ့ဟာသူပြောတာကပုံးလိန်ပုံစံကအံမောပြီးတော့အာရိပိစ္ဆာပရိဝါရောအာရိပိစ္ဆာပရိဝါရောဘယ်လိုပေးလဲဟမ်အာဓိပိစ္ဆာပရိဝါရောဆိုကြအောင်ဝိဇ္ဇာအာဓိပိစ္ဆင်စပရိဝါရောစအာဓိပိစ္ဆင်စပရိဝါရောစအာဓိပိစ္ဆာပရိဝါရောအာဓိပိစ္ဆင်စအစောရသူဤအဖြစ်လီအာဓိပိစ္ဆင်စအစောရသူဤအဖြစ်လီပရိဝါရောစခြံယံလီပရိဝါရောစခြံယံလီအဋ္ဌိလိန်ပြောပြီးသံဒောဇပါရိသုဒ္ဓိစသံဒောဇပါရိသုဒ္ဓိစသန္နပါရိသုဒ္ဓိဟောဝိနည်းစကားရဲတွေ့တယ်မလားသန္နပါရိသုဒ္ဓိဘုဒ္ဓခန္ဓာဟောရလားဘေကုကဏနာစဩဝါဒရောရှေ့ဆက်တော့ဟဲ့ပဋိသန္ဓိစပဋိသန္ဓိစဘုဒ္ဓိစဟဲ့ရင်မလုံးနဲ့လေဘုဒ္ဓိစဣဒံဣဘောတိယံကသမေဝိပတ်တတာလေသမေဝိပတ်တမနားလည်လားနားတတံပဋိသန္ဓိဘောတိယံလို့ဝိပတ်တယန္တခမ္မပထမနဲ့ပဲဆိုသောပဋိသန္ဓိစပဋိသန္ဓိသာဘောတိသာပဋိသန္ဓိဘောတိအဲသမဟာရဒွန်တေပိကတ္တသိပုံလင်္ကာအိသန္တိတရဝိတုဆိုရင်ဟောတော်ပြောခဲ့တယ်မလားမထာအဲ့ဒါအဓိမတ်ချက်ပဲရှင်းစကြအောင်အာတိနေပါဆောင်းပုံကလေးဆိုကြမှာဒွန်တေဒွန်တေရေအာရိရေတာဝိတေကပဇာသရာသီယာတိမာနမတိတာဧကတမောကတတိအေးဘရတော်ကရတယ်ဘုန်းကြီးကမရဘူးအဲ့ဒါကြောင့်ဆိုကြစမ်းလို့ပါလားမနဲ့ကျွန်ထီးမလားဟဲ့ဘာသူကမြကျွန်ထီးကမြအေးဘာကြောင့်ဓာတိကိုရှိကထဣကာရန္တဖြစ်သောကြောင့်မှရှိစေဧဝံဧဝံတိမူကဘာဝိဇုံဆိုနေအဋ္ဌိသဧဝိသာဘုမာသာရှိခိုးသွားမကြိုးတဲ့ဇတ်တော်ရှိတယ်ပြောတယ်မသိသေးဘူး
မမေးလိုက်ရဘူးအဲ့အဲ့တန်ပြောတဲ့ဆရာတော်မိမရှိခိုးပါလေတော့တော့မကြည့်ဘူးကဲရှိစားအဲ့ဘတ်တော်စားဘတ်တော်စားဇီဝရံသာဘတ်တော်ဇီဝရံနှလုံးသုံးလုံးမလို့ဘတ်တာရှိတာဟုတ်လားဘာလောသာခါစားသာခါစားဘလာတိရွတ်တိရွတ်လီဗလာဒတိရွတ်ယသောဒါခာဇတိခတ်လီဒါခာဇတိခတ်လီအယွက်ကိုလည်းမချိုးကောင်းတရေတမိတ်အိတ်ဖူးတဲ့သစ်ပင်ဟုတ်ရဲ့လားတအောင်တခရနားဘူးတဲ့သစ်ပင်အခက်လည်းမချိုးနဲ့အယွက်လည်းမချိုးနဲ့အဲ့ဒါပဲတဲ့ပါဟမ်ဟာဝိဓုဒ္ဓဒီကတော့လည်းပါပါရပါပါပါတော်တော်များပါတယ်မစိမ့်နဲ့ပေါက်တက်ခိုင်းတာဘူးသူတော်တေမိတေမိတေမိရဇတ်လေတေမိရဇတ်စကားမပြောလို့ပါလားဟမ်ပေါက်ပြားနဲ့ပေါက်သတ်ညှုတ်ခဲ့ွားဆိုပြီးသွားတယ်အဲ့ဒီမှာတေမိရတရားဟောတယ်ငါရဲ့ဖေရသစ်ပင်ကြီးပဲတဲ့ငါကသစ်ခတ်ပဲတဲ့သူဏ္ဍာမင်းကအရေးအောင်မှာလားခိုတဲ့ကောင်ပဲတဲ့ငါကိုတတ်မယ်ဆိုလို့ရှိရင်မင်းကျေးဇူးရှင်ကိုပြင်မာရရောက်မှာပေါ့သူဏ္ဍာသူဏ္ဍာရထားတဲ့ရှင်သာရိပုတ္တရာလောင်းဟုတ်တယ်မလားရှင်သာရိပုတ္တရာလောင်းဆက်ရှင်နေလုံးလုံးစကားမပြောတဲ့ပုဂ္ဂိုလ်ကတရားဟောကောင်းနေတော့မယုံဘူးခတ်ကြောင်ကြောင်နဲ့ကြည့်ဒီလူကလူဟုတ်ရဲ့လားနောက်ကြမှာဟုတ်ပါတယ်ဆိုတဲ့အကြောင်းကိုသတ်သိပြအဲ့ဒီမှာယောက်ျားတို့ရဲ့အာစံပေါ်အာဆက်ရှင်နေလုံလုံကျင်ကြီးမစွန့်ကျင်ငယ်မစွန့်လက်ခြေတွေမလုံးမရှက်နေခဲ့တာအကျော်တွေများအကုန်ပြီလားသူဏ္ဍာဘုရားတရားဟောမယ်သူကခုခံခဲ့ရင်သူ့ကိုတွန်းလှန်နိုင်တဲ့အင်အားရှိရလားဆိုပြီးသူ့ကိုတင်းလာတဲ့လှဲပါတော့ကောက်မှလာရဲ့လှဲတဲ့နိုင်ရောပါတော့သူဏ္ဍာလောက်ကငါထည့်မတော်ဘူးသူနာတော်ပြီးရင်ဆိုင်မယ်ဆိုပြီးသွားတာဟမ်မှတ်ထားယောက်ျားယောက်ျားကြာကြာရရနဲ့လို့ကဲရှင်းစကြအောင်ဟာတေဇာပရိမာဏတာတို့လေအဲတေဇာပရိမာဏတာတို့လို့ဧကကင်္စဧကကင်္စဒုကင်္စဧကကဒုကသိမ့်မထူတော့ဘူးနော်ပဇနာစန္ဒာလက်ထဒွန်အောက်တန်းသားမွန်လာဟိလောဩရဝိကာသဩရဝိကာသဒုရိကာသဩရဝိကာဒုရိကာအေးကိုလည်းလှုပ်ရှားမှာမဟုတ်ဘူးကြောတာလေသာဓုဒိသထဒွန်ဒိသထဩရဝိကာသ
ဘုဗ္ဗာဇအပရာဇာတိအတ္တေဒေါနသမတံဝိပတိလောဘေဇကတ္တဝါဣဒာဒိဂာနေနဧကတေနဝန္တကလေကတေသကတ္တေသရရတနဝန္တကေတိဘုသူကိုပြောတာဘုဗ္ဗာဇအပရာကိုပြောတာသူကပြောတာတော့အပရာအပရာဆိုတာဒိတာရဲ့ဝိသေသနာအဲ့ဒါကြောင့်အဋ္ဌိလင်နဲ့ထားတယ်ဟုတ်ရဲ့လားသရရတနဘောင်တကယ်တော့ပြည့်အပရာဤစေပြတော့အာကိုအပရာသာပြုငံငယ်တိတအမြဲကွင်းချေကပုဗ္ဗာရဏိဒါကြောင့်ပုဗ္ဗာအပရာလို့အဋ္ဌိလင်နဲ့ထားတာတော့ဒိတာကိုအရာောက်တော့ကြောင့်မှတ်ထားနော်အေးအဲ့ဒါဆိုရင်ရပြီရုံမတွက်လေကောင်းသည်ကဲစင်အောင်ပြသွားတယ်ဒီတော့ကဆုံးပြီဆိုတော့ကလေးလေးတွေကဲစင်မပြမဲနေဦးမယ်စေသူပြောသားပြီဟေးဩဘာပရံဩဘာပရံဩဘာပရိနဩဘာပရတ္တပြိမာဇပုရတိမာဇပြိစီမာဇပုရတိမာပြိစီမေအေးရှင်းစက်ကဂေမာဇဥပရာဇဒေဝိတောကရေပုရာဇဒေရောကရေအဒရကဘာတော့ဟောဘာလိန်လုံးပြောတာ၃လိန်ဟမ်เอดิตาก็ก้าวเห็นน่ะဟုတ်တာလောဇန်อดราษะอดราษะอดราษะอดรกะอะดรกะตะระมาเลยเปลี่ยนบ่อดราษะอุตราษะนี่เปลี่ยนมาป่ะဟုတ်တယ်อดรอต้องไม่ลงเนี่ยเฮ้ดิตาดิตาလို့ဆိုတော့ထားလိုက်တော့ดงว่าบาดงเนาะดิตาစည်းကစည်းကနဲ့အော်နေတာကိုရှောက်မဲနေ။နာမည်ကဒိသထဒွန်ပါလို့ပြောနေမှာ။ဒိသအနက်ရှိတဲ့ဒွန်ပြောနေမှာတော့ဝိဇ္ဇောတွင်မှာအဋ္ဌိလိန်နေချဟုတ်လား။နိဗ္ဗာန်ပြီးတော့ပါလေ။နဘောလေး။ကြပြီးသားပြီးတထာတုံးနေ။နာရ36မိနစ်တရက်စာကြံသွားပြီ။စကားတောင်မြောင်မြောင်ပြောပြီးတော့တရားစာကြံသွား Okay နားရမှာဆက်ကြအောင်ကြံလို့ဘုရားပါ